အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ PowerPoint ကိုအခုမှစတင်လေ့လာမယ့်သူများအတွက် PowerPoint အခြေခံသင်ခန်းစာတစ်ခုဖြစ်တဲ့ PowerPoint Presentation Interface အကြောင်းကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ AZ Touch MN ဆိုတဲ့ channel လေးကို subscribe နှိပ်ထားပြီးတော့ all ဆိုတာကိုရွေးထားလိုက်ပါဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်Okay အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ PowerPoint ဆိုတာကတော့ presentation အစီအစဉ်တစ်ဆက်တဲ့အခါမှာအသုံးပြုတဲ့ software ပါကျွန်တော်တို့ Microsoft Office ကြီးတွေကပဲထုတ်တဲ့ software တစ်ခုပါပဲเนาะ Okay ကျွန်တော်တို့ presentation ဆိုတာကတော့အစီအစဉ်တစ်ဆက်တာကိုပြောတာပါဥပမာကျွန်တော်တို့ကအကြောင်းအရာတစ်ခုကိုမိတ်ဆက်မယ်ပေါ့เนาะကျွန်တော်တို့အစည်းအဝေးပွဲတို့ကွန်ပျူတာတင်မိတ်ဆက်ပွဲတို့အစရှိသဖြင့်ပေါ့เนาะအဲ့လိုမျိုးပွဲတွေမှာကျွန်တော်တို့ပြောချင်တဲ့စာသားတွေပြချင်တဲ့ဓာတ်ပုံတွေဗီဒီယိုတွေကိုဗာပြရင်ဗာပြမယ်ပေါ့เนาะအဲ့လိုမျိုးကိုပြောခြင်းပြခြင်းတဲ့အရာတွေကိုအစီအစဉ်တကျတင်ပြတာကို presentation ပြုလုပ်တယ်လို့ခေါ်ပါတယ်။ Okay ကျွန်တော်တို့ရုံးတွေကုမ္ပဏီတွေတော်တော်များများမှာလည်းအစီအစဉ်တင်ဆက်တဲ့အခါမှာ PowerPoint ကိုပဲအဓိကအသုံးပြုကြတာတွေ့ရပါတယ်။ Okay အဲ့ဒါဆိုရင်ကျွန်တော်တို့ PowerPoint တွေကိုစပြီးတော့လေ့လာကြည့်အောင်ပါ။ Okay ဒီနေရာမှာဆိုရင်ကျွန်တော်တို့အသင့်သုံးလို့ရတဲ့ template တွေလည်းရှိရပါတော့။ Okay ဒီမှာတော့ကျွန်တော်တို့ plan presentation ကိုပဲကျွန်တော်ရေးလိုက်မယ်နော်။ကျွန်တော်တို့အသစ်လုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ plan presentation ကိုပဲကျွန်တော်ရေးလိုက်မယ်အဲ့တော့ကျွန်တော်ဒါလေးကိုနှိပ်လိုက်မယ် Okay နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါမျိုးလေးပေါ်လာပြီပေါ့နော်ကျွန်တော်အခုအသုံးပြုနေရတော့ Microsoft Office 365 2023ပေါ့နော်နောက်ဆုံး version မှာကျွန်တော် version အဟောင်းနေဆိုရင်တော့ကျွန်တော်တို့အခုမြင်တွေ့ရမယ့်ပုံစံနဲ့အနည်းငယ်ကွာခြားချက်တော့ရှိနိုင်ပါတယ်ဒါနဲ့ကျွန်တော်ဒီနေ့ပြပြပေးသွားမယ့်သဘောတရားတော့တူတူပါပဲနော်အဲ့တော့ကျွန်တော်ပထမဆုံးကျွန်တော်ဒီအပေါ်မှာမြင်တွေ့ရမှာကဒါလေးကကျွန်တော် quick set 2ပါပေါ့နော်ကျွန်တော်ဒီနေရာကနေကျွန်တော်ဒီထီပေါ့နော်ဒါကကျွန်တော် quick set 2ပါဒီနေရာမှာဆိုရင်ကျွန်တော် save photo ရှိမယ် undo ကျွန်တော် redo ရှိမယ်ပေါ့နော်နောက်ပြီးကျွန်တော်တို့ဒီမှာ step beginning ပေါ့နော်ဒါကကျွန်တော်တို့ slide show တွေပြနေရမှာအသုံးပြုတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာဘေးနားကကျွန်တော်ဒီနေရာလေးကိုကျွန်တော်နှိပ်လိုက်မယ်နော်ကျွန်တော် outside နေရာများလေးရှိရနော်ကျွန်တော် customize quick set 2ပါဆိုတာရှိရနော်အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာ quick set 2ပါလေးကျွန်တော်ထပ်ပြီးတော့ထည့်လို့ရတယ်ပေါ့နော်အခုကျွန်တော်တို့ထည့်တာကကျွန်တော်ဒီနေရာမှာကျွန်တော်တို့ထည့်ထားတဲ့ဟာတွေကိုအမှန်ချစ်ပေးထားရပေါ့နော်ကျွန်တော်ဒီမှာ save ရှိမယ် okay နော် save ကျွန်တော်အမှန်ချစ်ပေးထားရတယ် okay နော်ကျွန်တော်ဒီနေရာမှာ save ကို quick set 2ပါမှာပေါင်းထည့်ထားတယ်ပေါ့နော်ကျွန်တော်ဒီနေရာမှာ undo ရှိမယ် redo ရှိမယ်နော်ကျွန်တော်ဒီနေရာမှာထည့်ထားတာကိုဒီမှာအမှန်ချစ်လေးပြပေးထားတယ်ပေါ့နော်ကျွန်တော်ဒီမှာ start from beginning ဆိုတာရှိရပေါ့နော်ဒါဆိုရင်ဒါလေးကကျွန်တော်တို့ start from beginning ပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာထပ်ပြီးတော့ quick set 2ပါမှာထပ်ပြီးပေါင်းထည့်ခြင်းလဲဆိုရင်ကျွန်တော်ဒီနေရာမှာပေါင်းထည့်လို့ရတယ်နော်ဒီနေရာမှာ new ရှိမယ် open ရှိရ open ဆိုတာကျွန်တော် file တွေကိုဖွင့်တာပေါ့နော် file တွေကိုတစ်ဖွင့်ခြင်းလဲဆိုရင်ကျွန်တော် open ကိုနှိပ်လို့ရတယ်ပေါ့နော်ဒီမှာ image ရှိမယ် quick print ဆိုတာကျွန်တော်တို့print ထုတ်တဲ့ setting ကိုအမြန်သွားတာပေါ့နော်ဒီနေရာမှာဆိုရင်ကျွန်တော် print preview ရှိမယ် okay နော်ဒါလေးတွေကျွန်တော်ထပ်ပြီးတော့ပေါင်းထည့်လို့ရတယ်ပေါ့နော် okay ဒီနေရာမှာကျွန်တော် open ဆိုတာကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာဒီလိုမျိုးလေးကျွန်တော်ထပ်ပြီးပေါ်လာပြီနော်ဒါကကျွန်တော် quick set 2ပါကိုကျွန်တော်ထပ်ပြီးတော့ပေါင်းထည့်တာပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာ open control O ပေါ့နော် okay ဒါလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော် file တစ်တွေထပ်ပြီးတော့ဖွင့်လို့ရတယ်ပေါ့နော်ကျွန်တော် file တစ်ဖွင့်မှာဆိုရင်ကျွန်တော်အဲ့ open ကိုကျွန်တော်နှိပ်လိုက်ပါတော့ okay အဲ့တော့ကျွန်တော်ဒါလေးကျွန်တော်ပြန်ဖြုတ်ချင်တယ်ဆိုရင်ဒီများလေးပြန်ဝင်လိုက်မယ်ပြီးကျွန်တော် open ဆိုတာကိုအမှန်ချင်းဖြုတ်လိုက်မယ် okay เนาะအဲ့ဒါဆိုရင်ကျွန်တော်ဒီမှာ open ဆိုတာမရှိတော့ဘူးเนาะဒီ quick set 2ပါနေရာမှာ open ဆိုတာမရှိတော့ဘူးเนาะ okay ပြီးတော့ကျွန်တော်ဒီနေရာလေးကိုဆက်သွားလိုက်မယ်ဒီနေရာလေးမှာဆိုရင်ကျွန်တော် ribbon display option ပေါ့เนาะကျွန်တော်ဒါလေးကိုကျွန်တော်နှိပ်ကြည့်လိုက်မယ်ကျွန်တော်ဒီမှာ auto hide ribbon ဆိုတာကျွန်တော်နှိပ်လိုက်မယ် auto hide ribbon ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်အပေါ် text bar တွေ quick set 2ပါတွေမရှိတော့ဘူးပေါ့เนาะ okay ကျွန်တော်အကုန်ပြောက်သွားပြီပေါ့เนาะ okay အဲ့တော့ကျွန်တော်တို့တချို့ကျွန်တော်ဒါမျိုးလေးပြောက်နေတာဖြစ်တယ်เนาะအဲ့ဒါဆိုကျွန်တော်ဒါလေးကိုကျွန်တော်တို့ပြန်နှိပ်လိုက်မယ်ဒီနေရာကျွန်တော်တို့ ribbon display option ဆိုတော့ကျွန်တော်ပြန်နှိပ်လိုက်မယ်နှိပ်ဖို့ကကျွန်တော်တို့ဒီမှာ show text ဆိုတာပြန်နှိပ်လိုက်မယ် show text ဆိုရင်ကျွန်တော်တို့ဒီနေရာမှာပေါ်ကကျွန်တော် quick set 2ပါရှိမယ်အောက်ကကျွန်တော်တို့ text bar ရှိမယ်ဒါနဲ့ကျွန်တော်အောက်ကသူ့ရဲ့အောက်က option bar ကပြောက်သွားပြီပေါ့နော် okay 2 option bar တွေပြောက်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒါလေးကိုပြန်နှိပ်လိုက်မယ်ပြန်နှိပ်ပြီးကျွန်တော်တို့ show tab and comment ဆိုတာကျွန်တော်ရွေးလိုက်မယ် okay အဲ့ဒါကျွန်တော်ပုံမှန်တိုင်းပြန်ဖြစ်သွားပြီပေါ့နော်ကျွန်တော်တို့ဒီမှာအပေါ်မှာ quick set 2ပါလည်းပေါ်လာပြီအောက်ကကျွန်တော်တို့ text bar လည်းပေါ်လာပြီเนาะ text bar လည်းပေါ်လာပြီအောက်ကကျွန်တော်တို့ 2 option bar လည်းပေါ်လာပြီပေါ့နော် okay ဒါကြီးကျွန်တော်တို့အကုန်လုံးပြန်ပြီးပေါ်လာပြီပေါ့နော် okay ဒါလည်းကျွန်တော်တို့ဒီနေရာမှာကိုကြိုက်တဲ့ပုံစံထားလို့ရတယ်ပေါ့နော်ကျွန်တော်တို့ပုံမှန်တိုင်းကျွန်တော်တို့ဒီ show tab and comment ဆိုတာပဲကျွန်တော်တို့ရွေးလိုက်မယ် okay ဒါလည်းကျွန်တော်တို့ ribbon display option အကြောင်းပါ
ဒီအောက်ကလည်းကျွန်တော်တို့ဒီကျွန်တော် file home insert draw design ဒါတွေကကျွန်တော်တို့ task bar တွေပေါ့နော် okay တချို့ကလည်းကျွန်တော် menu bar လို့ခေါ်ပါတယ်နော် okay ကျွန်တော်တို့သူ့အောက်က insert ကိုနှိပ်လိုက်မယ်ဆိုရင်သူနဲ့ပတ်သက်တဲ့ two option bar တွေပေါ်လာပြီပေါ့နော်ဒါလေးကကျွန်တော်တို့ two option bar ပေါ့နော် home ဆိုရင်ကျွန်တော် home နဲ့ပတ်သက်တဲ့ two option bar တွေပေါ်လာပြီ okay နော် draw ဆိုရင်လည်း draw နဲ့ပတ်သက်တဲ့ two option bar တွေပေါ်လာပြီပေါ့နော် okay ဒါကကျွန်တော်တို့ Microsoft Word တို့ Microsoft Excel တို့အသုံးပြုတတ်မယ်ဆိုရင်တော့သဘောတရားတွေကတော့အနည်းငယ်ဆင်တူတယ်ပေါ့နော် okay ကျွန်တော်ဒီနေရာလေးကိုရင်ပြောချင်တာเนาะဒီနေရာလေးမှာကျွန်တော် design idea ဆိုတာရှိရပေါ့နော်ဒါလေးကကျွန်တော်နောက်ဆုံးအခုကျွန်တော်တို့ Microsoft Office 365မှာပါလာတဲ့ future တည်လေးပါအရင်ကျွန်တော်တို့2010တို့2016တို့ဆိုရင်ပါမှာမဟုတ်ဘူးပေါ့နော် okay ဒါလေးကကျွန်တော်တို့ကိုလုပ်ချင်တဲ့ပုံစံတွေကိုဒီတွေကနေလည်းကျွန်တော်တို့ idea ယူလို့ရတယ်ပေါ့နော်ဒါလေးကိုကျွန်တော်ခဏဖြောက်ထားလိုက်မယ် okay ဒီထဲမှာကျွန်တော်တို့ကိုရိုက်ချင်တဲ့အကြောင်းအရာလေးကျွန်တော်ဒီမှာရိုက်လို့ရပြီပေါ့နော်ဒီမှာဆိုရင် clip to app title ဒါလည်းကျွန်တော်ခေါင်းစဉ်ပေါ့နော်ခေါင်းစဉ်နေရာမှာရိုက်ဖို့အတွက်သူတက်ပေါက်လေးချပေးထားပါပေါ့နော် okay ဒီအောက်မှာဆိုရင်ကျွန်တော်တို့ subtitle ဆိုတာကျွန်တော်အကြောင်းအရာတွေရိုက်ဖို့ text box လေးချပေးထားပါပေါ့နော်ကျွန်တော်တို့ဒါမျိုး text box တွေမလိုချင်ဘူးကျွန်တော်တို့အလွတ်တိုင်းပဲကျွန်တော်လိုချင်တယ်ဆိုရင်ကျွန်တော်ဒီမှာ new slide ထဲဝင်လိုက်မယ် new slide ထဲမှာကျွန်တော်ဒီမှာ blank ဆိုတာကိုကျွန်တော်ရေးလိုက်မယ်နော် okay เนาะ blank ဆိုတာရှိရဲအဲ့ဒါလေးကျွန်တော်ရေးလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒီနေရာမှာ text box တွေမရှိတော့ဘဲနဲ့အဲ့လိုတိုင်းဖြစ်သွားတာကိုကျွန်တော်တို့တွေ့ရမယ်နော် okay အဲ့တော့ကျွန်တော်တို့ဒီထဲမှာစာတွေရိုက်မယ်ပေါ့နော်ကိုအောင်တီးတက်ပြန်ရိုက်ချင်တယ်ဆိုရင်ကျွန်တော်ဘယ်လိုရိုက်မလဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာ insert ထဲဝင်လိုက်မယ်နော် insert ထဲမှာကျွန်တော်တို့ဒီမှာ text box ဆိုတာရှိရပေါ့နော် okay ဒီနေရာမှာ text box ဆိုတာရှိရဲအဲ့ဒါလေးကျွန်တော်ရေးလိုက်မယ်ရေးဖို့ရင်ကျွန်တော်ဒီနေရာလေးမှာကျွန်တော်တို့ချလိုက်မယ်နော် okay ကိုကြိုက်တဲ့နေရာမှာ text box လေးတစ်ခုချလိုက်မယ်ခြာယူရင်ကျွန်တော်ဒီထဲမှာကိုရိုက်ချင်တဲ့စာလေးရိုက်လို့ရတယ်ပေါ့နော်ဥပမာကျွန်တော်တို့ဒီနေရာမှာPowerPoint ပေါ့နော် PowerPoint sorry presentation okay PowerPoint presentation interface ကိုကျွန်တော်ရိုက်လိုက်မယ်ဒါလေးကိုကျွန်တော်တို့ presentation ပြုလုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့စလုံး site လေးကိုနည်းနည်းကြီးလိုက်မယ်နော်ကျွန်တော်80လောက်ထားလိုက်မယ် okay လောက်ဆိုရင်ကျွန်တော်ရပြီအဲ့တော့ကျွန်တော်ဒါလေးကိုနှစ်ချောင်းခွဲလိုက်မယ် okay နော်ပြီးရင်ကျွန်တော်တို့ဒါလေးကိုကျွန်တော်တို့ဒါလည်းကျွန်တော် Microsoft Word တို့ပေါင်းနဲ့တူတူပဲပေါ့နော်ဒါလေးကိုကျွန်တော်အလင်းမှာထားလိုက်မယ်ပြီးရင်ကျွန်တော်ဒါလေးကိုနည်းနည်းလေးထပ်ကြည့်လိုက်အောင်မယ်80လောက်ထားလိုက်မယ် okay ပြီးရင်ကျွန်တော်တို့ဒါလေးကိုဒီ desktop တစ်ခုလုံးကိုရွှေ့မယ်ဆိုရင်ကျွန်တော်ဒီနေရာမှာ okay ကျွန်တော်တို့ဒီဘက်ကဘောက်ရဲ့အပြင်ဘက်ကိုကျွန်တော်တို့ desktop ရဲ့အပြင်ဘက်နားကိုကျွန်တော်တို့ဘောက်ကစားလေးကိုထောက်လိုက်မယ်ထောက်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ star ပုံစံလေးပေါ်လာပြီနော် star ပုံစံလေးပေါ်လာပြီဆိုရင်ကျွန်တော် click တစ်ချက်နှိပ်လိုက်မယ်အဲ့တော့မှကျွန်တော်တို့ဒီအောက်ကိုကျွန်တော်တို့ရွှေ့မယ်ပေါ့နော် okay ကျွန်တော်ဒီအောက်ကိုရွှေ့မယ် okay နော်အဲ့တော့မှကျွန်တော်ဒီ text box ကိုလိုချင်တဲ့နေရာကိုရွှေ့လို့ရပါပြီပေါ့နော်ကျွန်တော်ဒီနေရာလေးမှာထားလိုက်မယ် okay နော်ဒါကကျွန်တော်နမူနာပြတာပေါ့နော်ဒီနောက်မှာကျွန်တော် background လေးထည့်ချင်တယ်ဆိုရင်ကျွန်တော်ဒီနေရာမှာdesign နဲ့ဝင်လိုက်မယ် design နေရာမှာကျွန်တော်ဒီမှာformat background ဆိုတာရှိရနော်အဲ့လိုကျွန်တော်ရေးလိုက်မယ်ဒီနေရာမှာကျွန်တော်ကိုထည့်ချင်တဲ့ background လေးထည့်လို့ရတယ်ပေါ့နော်ကျွန်တော်ဒီနေရာမှာsolid face ရှိရ gradient face ရှိရ gradient ဆိုတာကျွန်တော်အရောင်ပြေးလေးထည့်မယ်เนาะအဲ့တော့ကျွန်တော်ဒီမှာ gradient face ကိုကျွန်တော်ရေးလိုက်မယ်ဆိုရင်ကျွန်တော်ဒီမှာနောက်ခံအရောင်လေးကကျွန်တော်တို့အရောင်ပြေးလေးဖြစ်သွားပြီပေါ့เนาะ okay ဒါကကျွန်တော် background ထည့်ရပါเนาะဒါကကျွန်တော်ဒီမှာအသေးစိတ်ပြောတော့เนาะကျွန်တော်နောက်တဲ့သင်ခန်းစာတွေမှာကျွန်တော်အသေးစိတ်ပြပြပေးသွားမယ်เนาะအဓိကကကျွန်တော်တို့ PowerPoint interface အကြောင်းကိုပြောချင်တာဖြစ်တဲ့အတွက်ဒါလေးကကျွန်တော်အသေးစိတ်ပြောတော့ဘူး okay เนาะဒါကျွန်တော်နမူနာထည့်ပြတာပါเนาะအဲ့တော့ကျွန်တော်ဒါလေးပြန်ပေးလိုက်မယ် okay เนาะအဲ့ဒါကျွန်တော်နောက်ခံ background လေးထည့်လိုက်ပြီအဲ့တော့ကျွန်တော်ဒီမှာ home tab ထဲကိုပြန်သွားလိုက်မယ်နော် okay ဒီနေရာမှာကျွန်တော်တို့ slide တစ်တွေယူမယ်ဆိုရင်ကျွန်တော်ဒီကနေသွားပြီးလေကြာရနော်ဒီကနေသွားပြီးယူဝင်တယ်ကျွန်တော်ဒီနေရာမှာဒီလွတ်နေတဲ့နေရာမှာ right click နှိပ်လိုက်မယ် right click နှိပ်ပြီးကျွန်တော်ဒီမှာnew slide ဆိုတာကိုကျွန်တော်နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်အောက်မှာ slide တစ်ခုထပ်ယူလိုက်ပြီပေါ့နော် okay နောက်တစ်ခုကကျွန်တော်ဒီ slide တွေကိုအပေါ်ရွှေ့ချင်တယ်ပေါ့နော်ကျွန်တော်ဒီနံပါတ်1က slide ကိုကျွန်တော်နံပါတ်3ကိုရွှေ့ချင်တယ်အဲ့တော့ကျွန်တော်တို့ဒါလေးကို click ထောက်လိုက်မယ် click ထောက်ပြီးကျွန်တော် mouse click လေးကိုဖိဆွဲပြီးတော့ကျွန်တော်ဒီ3ရဲ့အောက်ကိုရွှေ့လိုက်လို့ရတယ်ပေါ့နော်အဲ့ဒါကျွန်တော်တို့ဒီမှာစနာနံပါတ်3နံပါတ်2ကနံပါတ်3ဖြစ်သွားပြီโอเคเนาะနံပါတ်3ကနံပါတ်2ဖြစ်သွားပြီပေါ့เนาะဒါမျိုးလေးကျွန်တော်တို့ကိုကြိုက်တဲ့ပုံစံကျွန်တော်တို့ရွှေ့လို့ရတယ်ပေါ့เนาะနောက်တစ်ခုကကျွန်တော်တို့လက်ရှိရှိပြီးသား slide ကို copy ပွားခြင်းတယ်ပေါ့เนาะ copy ပွားခြင်းတယ်ဆိုရင်ကျွန်တော်တို့ဒီ slide ကိုနောက်ထပ်ကျွန်တော်တို့ copy ပွားခြင်းတယ်အဲ့တော့ကျွန်တော်တို့ဒါလေးကို right click နှိပ်မယ်ဒီပုံမှာ right click နှိပ်မယ်เนาะဒီ slide ပုံမှာ right click နှိပ်မယ်ကျွန်တော် copy ပွားခြင်းတဲ့ slide ပုံမှာ right click နှိပ်မယ် right click နှိပ်ပြီးရင်ကျွန်တော်တို့ဒီမှာ duplicate slide ဆိုတာရှိရယ်เนาะအဲ့ဒါလေးကျွန်တော်တို့ရွေးလိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာဒီနံပါတ်1 slide ကိုကျွန်တော် copy ပွားလိုက်ပြီပေါ့နော်ဒါကကျွန်တော်တို့ slide တွေကို copy ပွားတာပေါ့နော်ကျွန်တော်မလိုချင်တဲ့ slide တွေကိုပြန်ဖြတ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ
ဥပမာကျွန်တော်ဒါလေးကိုပြန်ဖြတ်ချင်တယ်ဆိုရင်ကျွန်တော် right click နှိပ်မယ်ဒီပေါ်မှာ right click နှိပ်မယ် right click နှိပ်ပြီးတော့ကျွန်တော် delete slide ဆိုတာကျွန်တော်နှိပ်လိုက်မယ် okay အဲ့ဒါကျွန်တော် slide တစ်ခုပြတ်သွားပြီပေါ့နော် okay ကျွန်တော်ပြန်ခေါ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာဒီပေါ်က undo ပြန်ခေါ်လိုက်ပေါ့နော်ကျွန်တော် control z ပေါ့နော် okay shortcut key နဲ့လည်းသွားလို့ရတယ်နော်အဲ့လိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်စနာဖြတ်လိုက်တဲ့ slide လေးကပြန်ပေါ်လာပြီပေါ့နော် okay ဒါတော့ကျွန်တော်နားလည်မယ်ထင်တယ်နော် okay နောက်တစ်ခုကျွန်တော်ပြောချင်တာကကျွန်တော်ဒီဘက်ညာဘက်တောင်းကကျွန်တော် share ရဲ့ comment ပေါ့နော် share ဆိုတာကျွန်တော်လက်ရှိ presentation file ကိုကျွန်တော် share လုပ်တာပေါ့နော် okay ဒါကျွန်တော်အသိအသုံးပြတယ်မပြောပြတော့ဘူးเนาะနောက်တစ်ခုကကျွန်တော်ဒီနေရာမှာ comment ပေါ့နော် comment ဆိုတာကျွန်တော်ဘာကိုပြောရလဲဆိုတော့ကျွန်တော်ဥပမာဒီ number 2 slide ကိုကျွန်တော်ရွေးလိုက်မယ်ရွေးဖို့ကကျွန်တော်ဒီမှာ comment ဆိုတာကျွန်တော်နှိပ်လိုက်မယ်เนาะနှိပ်ဖို့ကကျွန်တော်ဒီနေရာမှာ new ဆိုတာကျွန်တော်နှိပ်လိုက်မယ်เนาะ new ဆိုတာကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမဲ့တောင်းနေမှာကျွန်တော်တို့ comment box လေးတစ်ခုပေါ်လာပြီပေါ့เนาะ okay ဒီနေရာမှာကျွန်တော်တို့ကဥပမာအနေနဲ့ကျွန်တော်ဒီ number 2 slide မှာကျွန်တော်ပြင်ကျင်တာတစ်ခုရှိရပေါ့နော်ပြင်ကျင်တာတစ်ခုရှိရဆိုရင်ကျွန်တော်ဒီနေရာမှာ comment ပေးခဲ့လို့ရတယ်ပေါ့နော်ဥပမာကျွန်တော်ရဲ့ဒီ file ကိုနောက်တစ်ယောက်ကအသုံးပြုမယ်ဆိုရင်ကျွန်တော်ဒီနေရာမှာတစ်ခုပြင်ကျင်တာရှိရဆိုရင်ဒီနေရာမှာကျွန်တော် comment ပေးခဲ့လို့ရတယ်ပေါ့နော် okay အဲ့တော့မှကျွန်တော်နောက်တစ်ယောက်ကကျွန်တော်ဒီနေရာမှာဒီ file လေးကတော့ကျွန်တော်ဒီနေရာမှာပါပြင်ရမယ်ဆိုတာကိုသိမှာပေါ့နော် okay ဒါတော့ကျွန်တော်တို့ file တစ်ခုကိုလူများအသုံးပြုမယ်ဆိုရင်ကျွန်တော်ဒီ setting လေးအသုံးပါเนาะ okay အဲ့တော့ကျွန်တော်ဒီနေရာမှာဥပမာအနေနဲ့font ပြောင်းရင်လိုအပ်သည်ပေါ့နော် okay font ပြောင်းရင်လိုအပ်သည်ဆိုပြီးတော့ကျွန်တော်ဒီနေရာမှာ okay ဒီမှာကျွန်တော် font နှစ်ခုပြင်ထားတယ် okay နော် font ပြောင်းရင်လိုအပ်သည်ဆိုပြီးတော့ကျွန်တော်ဒီနေရာမှာ comment ရေးခဲ့မှာပေါ့နော် okay ပြီးရင်ကျွန်တော်ဒါလေးကိုချက်ချေကနေပြီးပိတ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာဒီ number 2 slide မှာ comment box လေးပေါ်နေပြီပေါ့နော်ကျွန်တော်ဒီ number 3ကိုတွားလိုက်မယ်ဆိုရင်ကျွန်တော်မှမပေါ်ဘူးပေါ့နော်ကျွန်တော် number 2မှာပဲပေါ်နေရပါတော့ okay number 2 slide မှာပေါ်နေရအဲ့တော့ကျွန်တော်ဥပမာအနေနဲ့ကျွန်တော်နောက်တစ်ယောက်ကကျွန်တော်ဒီ file ကိုသုံးပြီးမယ်ဆိုရင်ကျွန်တော်ဒီမှာ comment box လေးပေါ်နေတာဖြစ်တဲ့အတွက်ကျွန်တော်ဒါလေးကိုနှိပ်ကြည့်လိုက်မယ်နှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာ font ပြောင်းရင်လိုအပ်သည်ဆိုပြီးတော့ကျွန်တော်ဒီမှာ comment ရေးထားတာကိုကျွန်တော်တွေ့မယ်နော်အဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်ကပြင်ပြီးသွားဆိုရင်ကျွန်တော်ဒီမှာ reply အနေနဲ့ done ဆိုပြီးတော့ကျွန်တော်နှိပ်ခဲ့လို့ရတယ်ပေါ့နော်ဥပမာကျွန်တော်က done ပေါ့နော် done ဆိုပြီးကျွန်တော်ပြီးသွားပြီပေါ့နော်အဲ့ဒါလေးကျွန်တော် done ဆိုပြီးနှိပ်ခဲ့လို့ရတယ်ပေါ့နော် okay အဲ့ဒါကျွန်တော်ဒီမှာ comment box တွေနှစ်ခုဖြစ်သွားပြီပေါ့နော် okay အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ font ပြောင်းရန်လိုအပ်သည် done ပေါ့နော် okay ဒီမှာအောက်မှာနောက်တစ်ယောက် done ဆိုပြီးကျွန်တော်ရေးခဲ့လို့ရတယ်ပေါ့နော်ဒါကကျွန်တော် slide တွေမှာတစ်ခုခုမှတ်သားခြင်းနဲ့တစ်ခုပြင်စရာရှိရဆိုရင်ကျွန်တော်ဒီလိုမျိုးကျွန်တော် comment လေးရေးခဲ့လို့ရတယ်ပေါ့နော် okay ဒါကကျွန်တော်တို့ comment အကြောင်းပါ okay အဲ့တော့ကျွန်တော်တို့ဒီအောက်ကိုဆက်သွားလိုက်မယ်နော်ဒီအောက်မှာဆိုရင်ကျွန်တော်ကဒီနေရာမှာ okay နော် note ဆိုတာရှိရပါတော့ okay note ဆိုတာကျွန်တော်တို့ဒီမှာဒါလေးကျွန်တော်နှိပ်လိုက်မယ် okay နော်ဒါလေးကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာ clip app note ဆိုတာရှိရနော်ဥပမာကျွန်တော်တို့ဒီ slide ကဘာအကြောင်းအရာလဲပေါ့နော်ကျွန်တော်ဒီနေရာမှာ note လေးမှတ်ထားလို့ရတယ်ဒါကကျွန်တော်တို့ presentation ပြတဲ့အချိန်မှာဒါတွေကပုံမှာမဟုတ်ဘူးเนาะကိုယ့်အကိုကျွန်တော်တို့ note အနေနဲ့သတ်မှတ်ထားတာပေါ့နော်ဥပမာကျွန်တော်တို့ဒီနေရာမှာ PowerPoint basic lesson ပေါ့နော်ဒါကကျွန်တော်တို့ slide တစ်ခုစီကို note လေးသတ်မှတ်ထားလို့ရတယ်ပေါ့နော်ကျွန်တော် slide တစ်ခုဒီ slide ကကျွန်တော်ဘာအကြောင်းအရာလဲဒီ slide ကဘာအကြောင်းအရာလဲပေါ့နော်okay အကြောင်းအရာတစ်ခုစီကိုကျွန်တော်တို့ note လေးအောက်ကနေကျွန်တော်သတ်မှတ်ထားလို့ရတယ်ပေါ့နော် okay ဒါကကျွန်တော်တို့ဒီ note အကြောင်းပေါ့နော်နောက်တစ်ခုကကျွန်တော်ဒီဘက်ကကျွန်တော်ဒီမှာ normal ရှိမယ် slide sorter ရှိမယ်ဒီဘက်ကကျွန်တော် reading view ရှိမယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာ slide sorter ကိုကျွန်တော်နှိပ်လိုက်မယ်နော် slide sorter ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာ slide တွေကိုကျွန်တော်တခါတည်းအကုန်လုံးကျွန်တော်တို့ကြည့်လို့ရမှာပေါ့နော် okay ကိုဖန်တီးတဲ့ slide တွေကိုကျွန်တော်တို့တခါတည်းကြည့်လို့ရမှာပေါ့နော်ဒါတော့ကျွန်တော် slide တွေအများကြီးဖြစ်သွားပြီဆိုရင်ကျွန်တော်တို့ဒါမျိုးကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်ကျွန်တော်ဒီ slide sorter ကိုနှိပ်ပြီးတော့ဒီလိုပုံစံမျိုးကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်ဒါတို့ကျွန်တော်တို့ပုံမှန်တိုင်းပြန်ထားမယ်ဆိုရင်ကျွန်တော်တို့ဒီဘက်က normal ဆိုတာကိုကျွန်တော်တို့နှိပ်လိုက်ပါတော့ okay ဒီဘက်ကကျွန်တော် normal ဆိုတာကိုကျွန်တော်နှိပ်လိုက်မယ် okay အဲ့ဒါကျွန်တော်ပုံမှန်တိုင်းပြန်ဖြစ်သွားပြီပေါ့နော် okay ဒါလေးကိုကျွန်တော်နံပါတ်1ကျွန်တော်ပြန်ယူလိုက်မယ်နော်နံပါတ်1 slide ကိုယူလိုက်မယ် okay ပြီးတော့ကျွန်တော်ဒီမှာနောက်တစ်ခုက reading view ပေါ့နော် reading view ကျွန်တော်နှိပ်ကြည့်လိုက်မယ် reading view ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော် slide တွေကိုကျွန်တော်တို့မျက်နှာပြင်ပြင်မြင်ရတာပေါ့နော် okay အဲ့လိုကျွန်တော်နောက်တစ်ခုသွားမယ်ဆိုရင် mouse click တစ်ချက်နှိပ်လိုက်မယ်နောက်တစ်ခုသွားမယ်ဆိုရင် mouse click တစ်ချက်နှိပ်လိုက်မယ် okay နော်အဲ့ဒါဆိုကျွန်တော်တို့ဒီမှာ slide တွေကိုကျွန်တော်တစ်ချက်ချင်းကြည့်လို့ရတယ်ပေါ့နော် okay click တစ်ချက်ထပ်နေမယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးအမဲပေါ်သွားပြီဆိုရင်ဒါမရှိတော့ဘူးပေါ့နော်
okay slide တွေစုံသွားပြီပေါ့နော်ပုံမှန်မြင်ကွင်းတိုင်းပြန်သွားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီနေရာမှာ normal ဆိုတာရှိရเนาะအဲ့ဒါလေးကျွန်တော်တို့နှိပ်လိုက်မယ် okay အဲ့ဒါဆိုကျွန်တော်တို့ဒီမှာပုံမှန်မြင်ကွင်းတိုင်းပြန်ဖြစ်သွားပြီပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီနေရာမှာဒါလေးကကျွန်တော် slide show ပေါ့နော်ကျွန်တော်အခုလက်ရှိဖန်တီးထားတဲ့ slide တွေကို slide show အနေနဲ့ကျွန်တော်တို့ကြည့်နေတာပေါ့နော်အဲ့ဒါဆိုကျွန်တော်ဒါလေးကိုနှိပ်လိုက်မယ်ဒါလည်းစနအတိုင်းပဲ reading view တိုင်းပဲကျွန်တော်နောက် slide တစ်ခုသွားခြင်းနဲ့ဆိုရင် click ချက်နှိပ်လိုက်မယ် okay เนาะအဲ့ဒါဆိုကျွန်တော်တို့နောက် slide တစ်ခုရောက်သွားပြီပေါ့နော် okay ဒီ reading view နဲ့ဒီ slide show ကဘာကွာလဲဆိုတော့ကျွန်တော်တို့ဒီနေရာမှာ slide show ကြကျွန်တော်တို့ဒီမှာ right click နှိပ်လိုက်မယ်เนาะ right click နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာ pointer option ဆိုတာရှိရเนาะ pointer option ရေးပြီးတော့ကျွန်တော်တို့ဒီနေရာမှာ laser pointer ဆိုတာရှိရအဲ့လိုကျွန်တော်တို့ရေးလိုက်မယ်ဆိုရင်ကျွန်တော်ဥပမာကျွန်တော်တို့ဒီမှာ slide show ပြရင်လည်းတခုခုရှင်းပြခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာ pointer လေးနဲ့ကျွန်တော်ဒီလိုထောက်ပြီးတော့ live ရှင်းပြလို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့မှာ right click နှိပ်လိုက်မယ် right click နှိပ်ပြီးကျွန်တော် pointer option နဲ့ဝင်လိုက်မယ်ဒီနေရာမှာပန်ကိုရေးလိုက်မယ်ပန်ကိုရေးပြီးတော့ကျွန်တော်တို့ဒီနေရာမှာဒါလေးကျွန်တော်တို့လိုက်ပြီးတော့ထောက်ပြလို့ရတယ်ပေါ့နော်ဒါလည်းကျွန်တော် presentation ပြုလုပ်တဲ့နေရာမှာအဓိကအသုံးပြုပါเนาะဒီ slide show တွေကကျွန်တော်တို့တစ်ခုခုပြချင်တယ်ဆိုရင်ကျွန်တော်ဒါမျိုးလေးကျွန်တော်တို့ထောက်ပြလို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာ pointer option နဲ့ထပ်ဝင်လိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာ highlight တွေလည်းကျွန်တော်ရေးလိုက်ရတယ်เนาะ highlight ဆိုတာကျွန်တော်တို့ဒါလေးကိုကျွန်တော် highlight နဲ့ပြမယ်ဆိုရင်ဒါလေးကိုကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့ highlight ပြလို့ရတယ်ပေါ့နော် okay ဒါမျိုးလေးကျွန်တော်တို့ highlight ပြလို့ရတယ်ပေါ့နော် okay ဒါကကျွန်တော်တို့ slide show ကိုနှိပ်လိုက်တာပေါ့နော် slide show ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒါမျိုးပေါ်လာမယ်ပေါ့နော် okay နောက်ထပ်စာမျက်နှာသွားမယ်ဆိုရင်ကျွန်တော် right click နှိပ်မယ်ကျွန်တော် next ဆိုတာနှိပ်လိုက်မယ် okay ဒါဆိုကျွန်တော်နောက်ထပ်စာမျက်နှာရောက်သွားပြီ next ဆိုတာထပ်နှိပ်မယ်ဒါဆိုကျွန်တော်နောက်ထပ်စာမျက်နှာရောက်သွားပြီကျွန်တော်ရှေ့ရစာမျက်နှာပြန်သွားခြင်းနဲ့ဆိုတော့ right click နှိပ်မယ် right click နှိပ်ပြီးရင်ကျွန်တော်တို့ဒီနေရာမှာ preview ဆိုတာနှိပ်လိုက်မယ်အဲဒါဆိုကျွန်တော်ရှေ့ရစာမျက်နှာပြန်သွားပြီ okay preview ဆိုတာထပ်နှိပ်မယ်အဲဒါဆိုကျွန်တော်ရှေ့ရစာမျက်နှာပြန်ရောက်သွားပြီเนาะနောက်စာမျက်နှာပြန်သွားမယ်ဆိုရင် right click နှိပ်မယ် next ဆိုတာနှိပ်လိုက်မယ် okay အဲဒါကျွန်တော်တို့နောက်စာမျက်နှာရောက်သွားပြီပေါ့เนาะဒါမျိုးကျွန်တော်တို့သွားလို့ရတယ်ပေါ့เนาะဒါကျွန်တော်တို့ slide show ကိုနှိပ်လိုက်တာပေါ့เนาะokay ကျွန်တော်တို့က slide show ပြချင်တော့ပုံမှန်မြင်ကွင်းတိုင်းပြန်သွားချင်တယ်ဆိုရင်ကျွန်တော် right click နှိပ်မယ် right click နှိပ်ပြီးရင်ကျွန်တော်ဒီညမှာ amp show ဆိုတာရှိရเนาะအဲ့ဒါကျွန်တော်နှိပ်လိုက်မယ် okay အဲ့ဒါကျွန်တော်ဒီမှာပုံမှန်မြင်ကွင်းတိုင်းပြန်ဖြစ်သွားပြီပေါ့เนาะဒါလည်းကျွန်တော်ဒီ slide show ကြောင်းပါနောက်တစ်ခုကကျွန်တော်ဒီဘက်ကမြင်ကွင်းချုပ်ချက်လုပ်တာပေါ့เนาะဇွန်းလုပ်တာပေါ့เนาะ okay အဲ့တော့ကျွန်တော်ဒါလေးကိုအပေါင်းနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီဘက်ကကျွန်တော်အပေါင်းနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒါလေးကမြင်ကွင်းကြည့်သွားပြီပေါ့เนาะ okayဒီအနှုတ်လေးကိုနှိပ်လိုက်မယ်ဆိုရင်ဒါလေးကကျွန်တော်မြင်ကွင်းပြန်သေးသွားပြီပေါ့နော် okay okay ဒီကနေမသွားချင်လဲကျွန်တော် shortcut key အနေနဲ့သွားလို့ရတယ် shortcut key အနေနဲ့သွားမယ်ဆိုရင်ကျွန်တော်တို့ဥပမာကျွန်တော်ကမြင်ကွင်းချက်မယ်ဆိုရင် control ကိုဖိထားမယ် control ကိုဖိပြီးတော့ကျွန်တော်တို့မောက်ကဘိန်းနေရှိရเนาะအဲ့ဘိန်းတွေကိုကျွန်တော်တို့အရှိကိုလှိမ့်လိုက်မယ်เนาะမောက်ဘိန်းတွေကိုအရှိကိုလှိမ့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာမြင်ကွင်းလေးကကြီးသွားပြီပေါ့နော်ကျွန်တော် control ကိုဖိထားပြီးတော့မောက်ဘိန်းလေးကိုအနောက်ကိုလှိမ့်လိုက်မယ်ဆိုရင်ကျွန်တော်တို့မြင်ကွင်းလေးကပြန်ပြီးတော့သေးသွားပြီပေါ့နော် okayအရှိကိုပြန်လှိမ့်မယ်ဆိုရင်ကျွန်တော်တို့မြင်ကွင်းကြည့်ပါပြီပေါ့နော် okay ဒီလိုမျိုးလေးကျွန်တော်တို့ shortcut key အနေနဲ့လည်းသွားလို့ရပါတယ် okay ဒီလောက်ဆိုရင်ကျွန်တော်တို့ PowerPoint အခြေခံသင်ခန်းစာတစ်ခုဖြစ်တဲ့ PowerPoint presentation interface အကြောင်းကိုနားလည်လောက်ပြီလို့ထင်ပါတယ်နော်ဒီနေ့သင်ခန်းစာလေးကတော့ PowerPoint ကိုလုံးဝအခြေခံမရှိတဲ့လူတွေအတွက်မျှဝေခြင်းဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေး comment box မှာမေးသွားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ